တင်စင်းရောအလုံးပဲမင်္ဂလာပါ Animass Anime ကနေပြန်ရချိုးလိုက်ပါတယ်။တော်ရင်စပေးမယ့် Anime ကတော့ The MNSin Shadow ရဲ့ Episode 40မြန်ဖြစ်ပါတယ်။ Olivia ကခက်ကဲနိုကိုဒါနဲ့ထုတ်လိုက်တော့လက်ကိုလှမ်းဆွဲလိုက်ပြီးနောက်ကနေဖမ်းချုပ်လိုက်ကလည်ပင်းကိုကိုက်လိုက်တယ်။ဂန်းချုပ်လဲအန်အောသွားပြီး Olivia လည်းပြက်ကွက်သွားကခက်ကဲနိုကိုထုတ်လိုက်တဲ့ဒါလည်းပြက်စီးသွားခဲ့ရတယ်။ စော်ကလေးကဘൈค์ကိုထွမီတာတော့ဘာလို့အသက်ရှင်နေသေးတာလဲ။ရေးစည်းတဲ့ကုဋေအင်္ကာကြီးကိုကောက်ကွယ်ထားတော့မသိနိုင်ဘူးပေါ့ဗျာ။ဘလို့လဲဘဲကြီးမိုက်တယ်မလား။ဘൈค์ကိုထွမီလို့လှုပ်မရတော့ရင်လက်ဘင်းကိုကိုက်လိုက်ရုံပဲ။ခေါင်းတုံးလိုက်တာပေါ့။မင်းရှုံးနေတာလား။ကဲဘဲကြီးခမောင်အိုလီဗီယာလည်းလဲထသွားပြီ။ဒီတစ်ခါခမောင်လည်းပဲနေပါအုံးကြီးလေးရဲ့အကိုကြီးရှင်းပြပါ့မမယ်။အဲ့လိုပြောမှထင်နေတာလားမအီပဲလေ။ဟမ်အဖိုးကြီးခောက်သွားပြီလား။ ဆောင်ကလေးကအိုလီးဗီယာကိုအနိုင်ယူလိုက်တာတော့အံ့ဩစရာပဲလိဇပါတယ်ကွာကျေးဇူးပါဒါပေမဲ့မင်းတက်လိုက်တာကကိုဘွားကြီးဟဟုတ်တော့ပြီးထင်းမနေနဲ့ငါတို့မထိန်ချုံနိုင်တဲ့ပုံစွမ်းအာရီကဗိမာန်ထဲမှာရှိသေးတယ်ကွာခိုင်းချုပ်ကမဆင်တဲ့အိုလီးဗီယာရဲ့ကိုဘွားတွေကိုစင့်ခေါ်လိုက်တာကြောင့်ဂျန်နက်စီရဲ့အိုလီးဗီယာရဲ့ကိုဘွားတွေကိုတွေးလိုက်ရတယ်မင်းမြင်ပြီလားဒါကဗိမာန်ရဲ့အစွမ်းပဲကိုဘွားကောင်တွေကခါခဲတွေကိုဝိုင်းတိုက်ကြပြီးမယ်ခါခဲတွေရဲ့ဒါစင်နဲ့အကောင်လစ်ကောင်နာကြောင့်ခိုင်းချုပ်လည်းလန့်သွားတယ် non だそれが。まってないぶ。あくくろニャロンねຫມໍຊွမ်းອ່າດີໄປຫມັດແທເມົາບາລົດຕົງໄນຫນາແຫຼະຫມໍຊွမ်းອ່າດີຊົ່ວຢູ່ຄັນໄລ່ຢາຍິນຖັດພີຊົ່ວລູບໍ່ຢາກອໍລູຈົກກໍຫມໍຊွမ်းນີ້ກໍໄປໄລຕາດີດາມືລົ່ງໄນຫນາກໍຫຼຸດາດີແທເມົາຫມຊິບູກວ່າຈາບາແດກວ່າໂອລິວຽາຍິນ မြေမှတော့က <omic> ိုတက်လိုက်စမ်းနောက်ထပ်အိုလီဗီးယားကိုပွားရီရောက်လာပြီးခါကဲနိုကိုဝိုင်းခုတ်တော့ခါကဲနိုလည်းထိပ်သွားခဲ့ရတယ်။ဒါပဲလေဖင်ရတော့လစ်ပြီပေါ့။ပွဲပြီးတော့မှပါပဲကြီးပွန်တာနဲ့တန့်ချူတွေကိုဖြတ်လိုက်ပြီးဟိုချက်ကိုဖြတ်စည်းနေတဲ့အချိန်ကုံတာပေါ့။တစ်ချက်တည်းအကုန်လုံးကိုကျုံလိုက်တော့ဘူးမကောင်းဘူးလား။ခါကဲနိုလည်းသူ့ရဲ့မော်ဆွမ်းတွေကိုထုတ်လိုက်တော့ကိုပွားကောင်တွေကသူ့ကိုဒါနဲ့ထုတ်လိုက်ပေးမယ်။ Magic အစွမ်းကြောင့်နျူကလီးယားဘုံးပေါက်သွားတယ်လို့ဖြစ်သွားတာက မိမန်ကလည်းပြည့်စုံသွားခဲ့တယ်ရင်ဝါကိုဒါနဲ့ထုံမိရတာမသိဘူးပေါ့ခါနောက်လုံးကိုမဆင်းနဲ့ွှေ့လိုက်တာလေအော်ရိုရာလည်းခါခဲနိုကိုထိလိုက်တော့သူရဲ့ကိုယ်ကပြောက်ခွက်လာတာကိုတွေးလိုက်ရတယ်ပြောက်ခွက်နေပြီပဲအော်ရိုရာနင့်ကိုဆင်းခေါ်လိုက်တာငါပဲလိန်ခဲမိရင် sorry ပါငါကအခြားအလုံးကိုမေ့သွားခြင်းမိမယ်မမေ့နိုင်နဲ့အမှတ်ရတော့ရခဲ့ပြီပြောက်ခွက်သွားရင်တော့အခုချိန်လေးကိုတတိရနေတော့မှာပါအခြားအလုံးနောက်ကြီးစုပါခါခဲနိုအော်ရိုရာပြောက်ခွက်သွားတော့ခါခဲနိုလည်းထွက်လာခဲ့ပြီးအလက်ဆာတို့လည်းအလင်းတန်းထွက်လာတဲ့နေရာကိုလိုက်လာကြတယ်ခုနကမြင်ငွေကတေဆာပေါ့ရှဲရိုးစီကပဲငါတို့လည်းအတော့မကျတဲ့လူတွေတို့ယက်ချနေရတယ် ဒီလိုသာဆက်သွားရင်ငါတို့ဘက်ကဆုံးရှုံးမှုတွေဖြစ်လာနိုင်တယ်။ငါလည်းထွေးမိတယ်အလက်ဆာ။တောင်းတော့တိုက်ခိုက်ရတဲ့နေကအမှောင်ထဲမှာလှုပ်ရှားနေတဲ့အဖွဲ့အဖွဲ့ရှိနေတယ်ဆိုတာကိုသိလိုက်ရတယ်။နင်ကဘာဖြစ်နေတာလဲအလက်ဆာ။ငါတို့တွေအချက်လက်တွေနဲ့လူအင်အားစုပြီး shadow ဖွဲကိုပြန်တိုက်ကြမယ်။နင်တို့ရောပါမလား။အေးငါတို့လည်းသဘောတူတယ်။မြို့ထဲမှာတော့ Epson နဲ့ Alpha တို့ကနှိစိနေခြင်းနဲ့မင်းကဖြစ်ပျက်ခဲ့တဲ့ဗိမာန်ကပောက်ကွဲမှုအကြောင်းကိုတိုင်မနေကြရတယ်။ဗိမာန်ကပြည့်စည်သွားပြီဆိုတော့တော်ဝင်သားရော သိသွားပါပြီ။တခင်းချင်း쉐ရိုက쉐ချမ်းတာပဲ။ဒါနဲ့비타ယောအလဆာဒိုးနဲ့တွားတွေးနေပါတယ်။တခြားလောက်ရှားနိုင်ရင်အတွင်းစတီဖောက်နိုင်လိမ့်မယ်။နောက်တစ်ခုရှိသေးတယ်အယ်လ်ဖာ။ဒါပြားမော်အော်ရိုရာရဲ့နောက်ထပ်နာမည်ကမိဆာဂျီဒီယဘလ ोस လို့သိရတယ်။အော်ဟုတ်လား။ငါထင်သားပဲ။ဒါနဲ့ငါတို့ရဲ့နောက်ထပ်ပြင်မတ်ကမေကာမြို့တော်ဝင်းပဲ။မစ်ရှင်စောက်ဖို့ပြင်ထားလိုက်တော့ Shadow ဖွဲ့ဝင်ကမကကုန်လိုက်တက်ဆောက်မှုမျိုးဝင်နေတော့ရင်နာထွက်တဲ့အကြောင်းကိုသိလိုက်ရလို့နိုင်မြေးဘေးကမြေခွက်တွေကိုဝယ်လိုက်တယ်။ဒါနဲ့ Delta ရရအခုထိပြန်မလာသေးဘူးလူလွတ်လိုက်ရမလားဘယ်လိုဘူးသူ့ပဒသူပြန်လာလိမ့်မယ်။ Alpha ရောက်လာတော့အခန်းထဲမှာ Shadow ဖွဲ့သားရဲ့အားယူနေတာကိုတွေ့လိုက်ရပြီးငယ်ဘွားခါခဲနူနဲ့ Shadow ဖက်ကိုဥဆောင်ခဲ့တဲ့အကြောင်းကိုပြန်တိရရသွားခဲ့တယ်။ Orijana တိုင်းပြည်ကဆာရောက်နေတဲ့ Alpha အတွင်းဝင်နှာဘူး Ashat ကမျိုးတော်ကိုအလေလာမယ်လို့သတင်းရတယ်။ကောင်းပြီမစ်ရှင်စတာပေါ့မျိုးတော်ရဲ့ရည်ချိုးကံမှာတော့မင်းသမီး Elsa နဲ့ Iris တို့ကဖျားချောက်မှုနဲ့ပတ်သက်ပြီးတိုင်ပင်နေကြတယ်။ဖျားချောက်ကလူတွေအလုံးကိုစစ်ဆေးရမယ်။ ကန့်ကျောက်တော့တော့တဲ့လူတွေနဲ့ DWs အဖွဲဝင်ခန်းချုပ်ရဲ့အကြောင်းကိုလည်းဆုံဆန်းရအောင်မဲအဲ့ဓာတ်သိုးတာကတက်တိတ်တွေပျောက်နေတာပဲဖခေါင်းခိဆာကိုအရင်ဆုံးဆန်းဖို့ဘယင်ကြီးကိုပြပြရမယ် Iris ငါတော်ပြီးပြီအရဆာဒါပေမဲ့မတိကျအောင်ဆောင်နေတယ်သူရမာဟာမိတ်နိုင်ငံ Oriana တိုင်းပြည်ကအလေလာမှာဆိုတော့ဖခေါင်းခိဆာကိုမတိဆီရှင်တဲ့ပုံပဲကိုင်ကောင်းတာကဒီနေ့ထက်မှာ Bushin တိုင်းပြောင်းပြဲကျင်းပါမှာဆိုတော့ပြန်ခွဲမှာအနိုင်ရရင်စစ်တီတို့အဖွဲကနီးကုညီရနိုင်တယ်ဒါပေမဲ့ Shadow အဖွဲနဲ့မိဆာကိုင်ကောင်းဝင်ရှုပ်မယ်ဆိုရင်ရောစိတ်မပူနဲ့အရဆာတို့စီမှာဆွမ်းအကြီးတော့မှတ်ပစ္စည်းနေရှိနေလေငါရဒါဆက်ကိုရှင်းနိုင်မှာမဟုတ်ဘူး Sheru ရေးဆောင်အကကို short လုပ်လို့မရဘူးတော့ Iris အေးငါသိတယ်သူတို့ရဲ့အစွမ်းကဘလောက်ကြီးစီငါရအောင်တိုက်ပြမယ်ဒါနဲ့ Elsa ဘာလို့ Sheru အဖွဲ့နဲ့ပြိုင်မှန်တက်ကိုဝင်သွားရတာလဲငါကခိုင်းချုပ်ကိုစောင့်ကြည့်နေတာလေငါလည်းဝင်ချင်းလို့တော့မဟုတ်ဘူးရုတ်တရက်ဆိုတော့ဝင်မိသွားတာ တော်ပြီယူသွားစိုးတော့မယ်တက်တာကျောင်းတော်တိုက်ခံရတဲ့က Iris ရဲ့လူတွေကြောင့်ဆုံးခက်လို့လူများရဲ့ယုံကြည်မှုကိုဆုံးရှုံးခဲ့ရပြီးတိုင်ပွဲမှာသာအနိုင်ရခဲ့ရင်လူတွေယုံကြည်မှုကိုပြန်ရမယ်လို့ Iris ကမျှော်လင့်နေခဲ့တယ်။ဝိုးကြီးထဲမှာတော့မင်းသမီး Rose ကတရားနဲ့လေ့စင်နေခဲ့ပြီးခါခဲနေတဲ့တိုက်ကွက်တိုင်းလေးချင်းနေတော့ရုပ်တရက်ရှင်ဘက်မှာထုဆန်းတဲ့အရာတွေပေါ်လာတာကြောင့်အံ့ဩသွားခဲ့တယ်။အဆုံးထိချက်ချက်ပေးခဲ့ကြလို့သင်ကင်းကျင်းတို့အလုံးကိုထူပတ်ချက်လို့တင်ရှိပါတယ်